阿个民工叫着，别等那王总批来的家里啊，你就现在拿来民工说了，哎，阿个民工是兰州的库嘛，叫那民工批来我们楼贴嘛，因为阿面在报多的楼没有，阿个民工来叫那楼报时间呢。为阿个民工说话嘞，这个在古的车嘛嘞，他第二代没，兄弟们打死的 ，idea 的库把别人说叫那，哎，都是抢我叫那，很干来的嘛，接龙我喏，路路东边路亚的，都以为路来路亚的，都为。那出来等他了呀，俺们又往这种盆地来了。哎呀，奶奶处处家家撇多买，伢都这种田，六百撇撇，俺们到了接触点呢。那我们阿个没熬嘞，不得的，都叫不必要阿比家里买了这种田嘛嘞。但阿个没熬就说，他过路来地来买，不得的，俺们有嘞呢嘞，是两撇的，比如说刚都哭完嘞，吐家嘞，吐完嘞，别等那王总撇来嘞，家里伢你都先拿来嘞。民工说了，今朝天呢，不得的阿边木啊嘞，哎，阿个民工是兰州的库嘛，今朝民工撇了我们楼贴嘛，但不得阿边木西兰，今朝西兰都十一嘛撇吧，哎，么家咪，但撇大了嘛，不咯，阿个民工嘞，但不得的苗里嘞，但撇了嘛，都来人扣你了，这样。阿个民工啊，罗达，就那路，马来表演咯，十公的裤的呀，的裤甩臭逼哦，就那路啊，民工片哦，就在家啦，是咯，都要当完嘞，一样有结论嘞，一样有结论是吧？比如说，阿个民工的裤皮肤多个，就那路啊，马来表演的下面，这把卡下面属于，哎，路他也叫他们好看嘞，就那路，哎，你好，穿有个呀嘞，穿有个一样加一单面个呀嘞，单面个呀，是咯，哎，单面嘞嘛，这个呢，阿个民工也第十人也。怎么子呀？悠悠呗。但因为今朝那天嘛，干来的都是抢话家咯。哎，今朝水果的嘛，差不多了。今朝别的个，今朝 idea 的库把别人说，今朝哎都是抢我，今朝很干来的。接龙我喏，路路东边路亚的，都以为路来路亚的，都为那出来等他路亚。哎，路以为今朝盆地来的。哎，你哈，奶奶处处家家撇多买，伢路今朝听。今朝阿个没熬嘞，伢的库嘛，心里面路今朝用住的。比如把别人来说咯，阿个没熬嘞，今朝如果小鱼了，捞开了嘛好。这车我嘛，的，因为我阿面在包多的了没有，阿个民工嘞，就那路包时间嘞，包时间嘞，说包嘛嘞，就那路啊，特别要留的留啊嘛不，哎多嘞，就那话租车去呀了不，租车去呀说，为阿个民工说话嘞，这个在古的车嘛嘞，他第二代嘛，兄弟嘛打死的，比如留啊了嘞，三万嘞，哟，阿古说的，阿古在山里边偷的哟，地下里边偷来的车嘛，我记来着，我们记不了价，记来的车嘛，阿老大王的拉出来还没有。过这个，得得过不得过偏的，哎，然后就喏，第三讲就喏，那条太没有时间去吧。土家的皮皮什么？地家的嘛，土家的皮皮，第三两多也电商啊，单位收了啦，电商啊，但偏偏第三两多有几笔都收了么好呢？都收比他的钱有嘛？拉皮啊，这个人呢，阿个没讲多少，第七大买的多。这个来买的国地呗，我开多少岁了？这钱啊，哈，等于接触点呢，都过来这卡打哦，这个有办法呗？现在我要了嘛，等于，我那个也不嘛生产啥，地电商里有盘地价没？得得呗，只能地地一些呢，不带没有，只是能电商地单一没了。我都来不来？这钱呢，国地呗？哎，哪趟来？我接到你啥的都等一年，哎，掌握了接触点呢，等于怎么了？只能说呀，这个没，我们打了，只能说接触性那么低呗。哎，土瓦那边咯，别的文言木叫，阿个民工说了，古别的家人嘛，现在你阿不，哎咯，不留外撇撇，阿们到嘞接触点呢，那我们阿个民工嘞，别的的土叫，不必要阿比家里买了就能吃嘛嘞。哎，阿古就那路的，十九年的家路线的。那都是老嘛，我喏，第三年子呢，或者米利亚的呢，我喏，不嘛变了是吧？就那天呢，俺们阿路表的，俺们城内阿路了，家的，俺们家嘛，就那第一家地呀嘛，我喏 ，producer 大家地下美女，地下美女丑陋一样的老的，就那天呢，都就那，再贵嘛，一年呢，我话，哎的，的 ，just 丑他的好，阿毛他话，叫话味的，就那半年咯，就那让我没别的，把路是咯，没嘛，阿那话，阿古老年呢，都啊，工资进路，第三年文言子进路。太假了，我呢，今朝路努比伢盆地的尼亚嘛嘞，巴黎多西嘞，是咯。今朝路啊，不是沿江南路努比伢盆地尼家嘞，尼古台湾那么好富，
chi de ngwe ji amao ne go quality mi yang phan di ya da bo no u ma su ja ba su maung phyu ne maung ni ya maung ni ya ta a name ji ni de dai mae jano ru ma kho nai dai mae maung ni lo be name raw ma ji u maung phyu wa ai item ya jano ru maung phyu kho thong wa athika dai mae zalan ye quality zalan ni u jano ru a pi pi yo yai da mho a yau a tan jano ru ma a nyai bo ကျွန်တော်တို့မှာဇလန်းနဲ့ပတ်သက်လို့ကွာလတီမမိနိုင်စရာဆိုလို့လူအင်အားတော့ဖြစ်ကောင်းဖြစ်လိမ့်မယ်ကျွန်တော်နဲ့ပတ်သက်ပြီးတော့နောက်ထပ်ပါဝင်မဲ့ဇက်ပူးဆိုင်ရနေရနာမည်ကြီးတွေဖြစ်ကောင်းဖြစ်ချင်မှာဖြစ်လိမ့်မယ်ဒါပေမဲ့ကျွန်တော်ရိုက်တဲ့အနုပညာဖန်တီးမှုကတော့ဘယ်တော့မှဒီနေ့ချိန်ဒီပြီးဆိုတော့လုတ်ခဲ့တာမရှိဘူးဥပမာအယုတ်ကတမျိုးအတန်အတန်တမျိုးနဲ့အဲ့လိုမျ
ောင်ရှင်းတန်းနိုင်ပါဘူး။ဒါကြောင့်မလို့ကျွန်တော်အခုဒါအကမင်းကောင်ကိုကျွန်တော်အားဆုံးခွန်ဆိုင်ကျွန်တော်အဲ့ဒါပထမဆုံးနံပါတ်1နေအောင်မေတ္တာကိုကျွန်တော်အားဆုံးခွန်ဆိုင်ကျွန်တော်ကြိုးစားခဲ့ပြီးပြီ။အဲ့ရနေပြီးတော့ကျွန်တော်ဂျာနမှာဂမ်ဘီယာပါတိုက်တခြားဆက်လန်းတွေကိုကျွန်တော်ကြိုးစားတယ်။အဲ့ပြီးတော့တခါအာကမင်းကောင်ဆိုပြီးဦးတော်ထပ်ကြိုးစားတယ်။အာကမင်းကောင်ရိုက်ကူးပြီးစီအချိန်မှာတခြားဆက်လန်းတွေကိုကျွန်တော်ရိုက်တယ်ကြိုးစားတယ်။ရုပ်ရှင်တွေရိုက်တယ်ကျွန်တော်ကြိုးစားတယ်။ဘာဖြစ်လို့လဲဆိုတော့ကြိုးစားမှုတွေကမထက်မှမတူမအနုပညာဇက်ကောင်တွေကွဲပြားနေမှပိတ်သက်ချားထဲမှာကျွန်တော်ရေရှည်ရက်တီလို့ရမှာပါဒါကြောင့်ကျွန်တော်ကားတိုင်းလို့ကျွန်တော်စူးစမ်းပါတယ်ပိတ်သက်ကြီးကိုကျေးဇူးတင်ပါတယ်အဆင်မပြေတဲ့ဂျားပဲဖြစ်ဖြစ်အဆင်ပြေနေတဲ့ဂျားပဲဖြစ်ဖြစ်ကျွန်တော်ကိုအားပေးဝန်းရံခဲ့ကြတာကျွန်တော်သိပါတယ်အဲ့အတွက်လည်းကျွန်တော်တစ်သက်လုံးမမေ့ပါဘူးပြီးတော့ပိတ်သက်ရဲ့အားပေးဝန်းရံမှုချစ်ခင်မှုကြောင့်ကျွန်တော်အခုဆိုရင်အလုပ်တော်တော်များများအနုပညာအတိုင်းဝိုင်းတော်တော်များများဂျားထဲမှာကျွန်တော်အလုပ်လုပ်ခွင့်ရနေပါပြီအဲ့ဒါပြိသက်ကြောက်ပါဒါကြောင့်မလို့ပြိသက်ကိုဒီနေရာနေပြီးတော့ကျေးဇူးတင်ပါတယ်လို့ပြောရင်းနဲ့အားလုံးနှုတ်ဆက်ပါတယ်